ဟယ်လိုအားလုံးပဲမင်္ဂလာပါ MNDDC ကွန်မြူနတီနက်ရှင်နယ်မှာကြိုဆိုလိုက်ပါတယ်မြောက်လွယ် MNDDC ကွန်မြူနတီနက်ရှင်နယ်ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားရပေါ့တောင်းဆိုချင်ပါတယ်ညီမကတော့ထင်ဝင်သိဖြစ်ပါတယ်ညီမဒီနေ့ရှင်းပြမှာကတော့ဒီ batch တော့အသွေးမြင့်တဲ့သင်္ကန်းစားလေးပဲဖြစ်ပါတယ် batch တော့မှာဆိုရင်ဒါတော်လေးမျိုးရှိပါတယ်ပထမဆုံးရှင်းပြမှာကတော့ဒီ batch တော့ပဲဖြစ်ပါတယ်ဒီ byte တော့ကိုဘကဆိုရင် b ကိုနှိပ်ပြရပါတယ် b နမဒီညာလေးကိုလည်းချက်ချက်လိုက်ပါဒီမှာပုံစံလေးအမျိုးမျိုးရှိပါတယ်နှစ်သက်တဲ့ပုံစံလေးတွေကိုရေးစပြရပါတယ်ဒီမှာဒီ pointer set အကြည့်သေးကိုတော့ဒီ set ကအကြည့်သေးလို့ပြလို့ရသလား keyboard မှာရှိတဲ့ data console company နဲ့အကြည့်သေးလို့ပြလို့ရပါတယ်ဒီမှာဒီ another one ရတဲ့ပုံစံလေးကိုယူရှင်တဲ့ဆက် click ချက်ချက်လိုက်ပါ p မောင်းမှာတော့ဒီမှာ nominal ကိုထပ်ပါမယ်obviously မှာတော့ obviously short hin တယ်ဆိုရင် short ပြလို့ရပါတယ်ဒီမှာတရားပဲထပ်လိုက်ပါမယ်ပြီးရင် flow မှာလည်းတရားထပ်လိုက်ပါမယ် small hin မှာလည်းဆိုရင်တော့ minimum touch hin တဲ့အနေထားကိုထပ်ပြလို့ရပါတယ်ဒီမှာ disable ထပ်လိုက်ပါတော့မယ် color ရွေးချင်တယ်ဆိုရင်ဒီမှာ set foreground color ဆိုပြီးရှိပါတယ် set foreground color မှာ minimum တဲ့ color ကိုရွေးပြလို့ရပါတယ် okay ကိုညှိလိုက်ပါညမှာ set ရကိုပြီးပေါ်လိုက်ပါမယ်ဒီ set လေးကို copy ပေါ်ရှင်တယ်ဆိုရင်မောင်နေဖီဝဲ KNU လေးရပါလိတော့ဘောက်ကဘောက်ထေတော့ switch ထည့်လိုက်ပါဒါဆင်ကြဒီမှာ background copy စပြီးဆက်တရားရလာပါပြီဒီဇာတ်လေးမှာဆက်လိုက်ပါမယ်ဒီဝင်လေးကကလေးချနေကလေးချညလိုက်ပါဒါဆိုဒီမှာ best thing စပြီးဘက်ပါလိကျလာပါပြီဒါကလား another one နဲ့ဝင်တော့ယူထားတာဖြစ်ပါလေဒီနယ်မှာမောင်နေဖီဝဲဆက်လိုက်ပါမယ်ဒါဆိုဒီမှာ another line ဝိုင်းရတာကိုမြန်မာဖြစ်ပါတယ်ညနေမှာ obviously ကို short ကြည့်လိုက်ပါမယ် obviously မှာ90ထပ်ကြည့်လိုက်ပါမယ်90 flow ကိုလည်း90ထပ်ကြည့်လိုက်ပါမယ်ပြီးရင်မောင်နေဖီဝဲဆက်လိုက်ပါဒါဆိုဒီမှာ another line ဝါပြီးအယောင်ကဖြတ်တော့တာကိုမြန်မာဖြစ်ပါတယ်ဒါကတော့ obviously ကို share လာဖြစ်ပါတယ် obviously ကိုတရားထားတယ်ဆိုရင်ဒါဒီလိုပုံစံလေးရလာမှာဖြစ်ပါတယ်ဒီမှာပုံစံလေးလည်းအမျိုးမျိုးရှိပါတယ်လက်တဲ့ပုံစံလေးတွေကိုရေးပြလို့ရပါတယ်ပုံစံလေးရှိနေဆိုရင်ဒါဒီမှာဘောင်းလေးမှာဒီနမှာဒီမြန်လေးကိုတစ်ချက်နဲ့ကြတယ်ဒီလိုဘောင်းလေးကျလာမှာဖြစ်ပါတယ်ဒါမှပုံစံနဲ့အမျိုးမျိုးရှိပါတယ်။နဲ့တက်တဲ့ပုံစံတွေကိုရွေးပြရပါတယ်။ဒီမှာဒီအရွယ်ပုံစံတွေကိုယူလိုက်ပါမယ်။ဒီမှာအရွယ်ပုံစံမှာဆိုရင်တော့ဒီမှာအရွယ်လေးတွေကတော့ပုံစံနဲ့အမျိုးမျိုးမြင်နေရဖြစ်ပါတယ်။ဒါကတော့ဒီမှာနာမအမေရှိတယ်လို့ဖြစ်ပါတယ်အမေရှိတွေကိုဖြုတ်လိုက်ပါမယ်ဒီစမော့ဒီမှာတော့အမေရှိပြမှာဖြစ်ပါတယ်ဒါဒီဒီမှာအရွယ်တဲ့အတိဖြစ်တော့ကိုမြန်မာဖြစ်ပါတယ်ဒါမှဒီအရွယ်တရတရအကွာဝေးထားရှိနေဆိုရင်ဒီ space မှာမိမိထားရှိနေအနေထားကိုထပ်ပြလိုက်ရပါတယ်ပြီးရင်ဒီ question အကြည့်သေးကိုတော့ဒီမှာ site ကနေအကြည့်သေးလို့ပြလိုက်ရပါတယ်ဒါမှမဟုတ် keyboard ကပြလို့ရှိနေဆိုရင် data console company နဲ့ပြလို့ပြလိုက်ရပါတယ်ဒီမှာဒါဆိုဒီမှာပရိသတ်အနေနဲ့ကြီးတော့တာကိုမြန်မာဖြစ်ပါတယ်ပရိသတ်က350ထပ်လိုက်ပါမယ်350ထပ်လိုက်ပါမယ်ပြီးရင်မောင်ရဖီဝဲဆက်လိုက်ပါဒါဆိုဒီမှာတွင်ရတွင်ရအနေနဲ့ရှားရတာကိုမြန်မာဖြစ်ပါတယ်ကဲညမှာဒီပုံစံနဲ့ထားတယ်ဆိုရင်တော့ဒီမှာတွင်ရတွင်ရချင်းရတာကိုမြန်မာဖြစ်ပါတယ်ဒါမှ obviously short ကြည့်လိုက်ပါမယ် obviously မှာ80ထပ်လိုက်ပါမယ်ဒီမှာလည်း obviously flow က80ထပ်လိုက်ပါမယ်ပြီးရင် enter copy လိုက်ပါပြီးရင်မောင်ရဖီဝဲဆက်လိုက်ပါမယ်ဒါဆိုရင်ဒီမှာအရင်လေးတွေဖြတ်တော့တာကိုမြန်မာဖြစ်ပါတယ်ဒီမှာအရင်လေးဖြတ်တော့တာကိုမြန်မာဖြစ်ပါတယ်ဒီ color တွေကိုပြောင်းချင်တယ်ဆိုရင်လည်းဒီမှာမိမိနဲ့တက်တဲ့ color တွေကိုပြောင်းပေးလိုက်ရပါတယ်ဒီမှာ obviously ကိုတရားထားမယ်ဆိုရင်တော့မိမိရွေးထားတဲ့ color ကဒီမှာအပြည့်ထင်းထင်းနဲ့ရတော့မြန်မာဖြစ်ပါတယ် obviously ကိုရှင်းထားတယ်ဆိုရင်ဒီမှာ color ရဲ့အရောဖြတ်တော့တာကိုမြန်မာဖြစ်ပါတယ်
နောက်တစ်ခုကတော့ပင်စာတို့ဖြစ်ပါတယ်ပင်စာတို့ကိုယူလိုက်ပါမယ်ဒီမှာဒီဆွေးနွေးလေးကို control z နဲ့ဘေးပြန်ဆွဲလိုက်ပါမယ်ဒီပုံစံထားလိုက်ပါမယ်ပင်စာတို့ကတော့ပုံရိပ်စတဲ့အခါအသုံးပြုတာဖြစ်ပါတယ်ပင်စာတို့ကိုယူလိုက်ပါမယ်ပစံတမလည်းဒီမြန်လေးကိုလည်းရှင်းနေလိုက်ပါဒါဆင်းဒီမှာသူ့ရဲ့ပေါက်လေးကြားလိုက်ပါပြီပုံစံလေးတော့မျိုးမျိုးရှိပါတယ်နဲ့တက်တဲ့ပုံစံလေးတွေကိုရွေးပြရပါတယ်ဒီမှာဒါဒီ soft view ပုံစံလေး sorry ဒီမှာဒီ half view ပုံစံလေးကိုရွေးလိုက်ပါမယ်မာကွက်ဆက်အကြည့်သေးကိုတော့ဒီမှာဆက်ကနေအကြည့်သေးလို့ပြရတယ်တော့ keyboard မှာရှိတဲ့ laser cursor ကိုပဲလေးနဲ့လည်းအကြည့်သေးလို့ပြရပါတယ်ပြီးရင်လည်းမှာ white way ဆွဲလိုက်ပါမယ်ဒါကတော့ opacity တရားထားတာဖြစ်ပါတယ် smoothing မရှိပါဘူး smoothing မှာထားရှိနေဆိုရင်ထားပြရပါတယ်စမတ်တင်ကိုတစ်စီထားလိုက်ပါမယ်။ sorry control z နဲ့ပဲဆက်လိုက်ပါမယ်ဒီမှာပိုက်ဆိုင်တော့အသုံးပြတဲ့အခါဒီမှာအနာသားရဲ့အခြေအနေဖြစ်နေတာကိုမြန်မာဖြစ်ပါတယ်။ bh2 နဲ့ပြုလုပ်ကြည့်လိုက်ပါမယ်။ bh2 မှာဒီမှာဒီဝဲပုံစံလေးကိုယူလိုက်ပါမယ်ပြီးရင်ဆွကြည့်လိုက်ပါဒီမှာပင်စာကျွန်းနဲ့ပြုတ်ထားတာကြတော့ဒီမှာပင်စာကျွန်းနဲ့ပြုတ်ထားတဲ့ဒီ color လေးမှာကြတာအနာသားလေးတဲ့အချိတ်တစ်ဖြစ်နေတယ်ကိုမြန်မာဖြစ်ပါတယ် bright တွန်းမှာဆိုရင်တော့ဒီမှာအနာသားလေးတကမထစ်ပါဘူးဒါကတော့ bright တွန်းနဲ့ပင်စာကျွန်းနဲ့ correction ဖြစ်ပါတယ်ပင်စာတွန်းမှာပုံစံလေးတွေအမျိုးမျိုးရှိပါတယ်နဲ့တက်တဲ့ပုံစံလေးတွေကိုရေးပြလိုက်ရပါတယ်မှာတုံနဲ့တုံကအကွာဝေးထားရှိနေဆိုရင် space မှာမိမိထက်တဲ့အနေထားကိုထပ်ပြလိုက်ရပါတယ်။ကြွေးဒီ space မှာအမြင်ဖြတ်ထားတယ်ဆိုရင်တော့မိမိဆွေးရှင်တဲ့အနေထားလေးကိုဆွပြလိုက်ရပါတယ်။ညမှာပုံလေးတပုံဆွကြည့်လိုက်ပါမယ်။မှာမိမိနဲ့တဲ့အနေထားလေးတွေကိုဆွပြလိုက်ရပါတယ်။မှာဆွေးရှင်တဲ့ပုံစံလေးတွေကိုဆွပြလိုက်ရပါတယ်။ပတ်စတော့ကတော့ပုံလေးတွေရေးဆက်တဲ့အခါအသုံးပြတာဖြစ်ပါတယ်။ဒါပေမဲ့ပင်စာတို့ကအသုံးပြတဲ့အခါအနာသားလေးတွေဒီလိုအထစ်ထစ်ချင်းတော့ကိုမြန်မာဖြစ်ပါတယ်ဒီမှာအနာသားလေးတွေအထစ်ထစ်ချင်းတော့ကိုမြန်မာဖြစ်ပါတယ်ဘယ်တော့အသုံးပြတဲ့အခါကြာတော့ဒီမှာအနာသားတွေကမထစ်ပါဘူး color ပြောင်းနေတယ်ဆိုရင်လည်းဒီမှာ foreground color မှာမိမိနဲ့တဲ့ color လေးတွေကိုပြောင်းပေးလိုက်ရပါတယ်ဒီမှာဒါကတော့ space မှာအမြင့် shade ပြောင်းလို့ဖြစ်ပါတယ်အမြင့် shade ပြင်ချလိုက်ပါမယ်ဒီပုံစံလေးတွေကြောင်းချင်တယ်ဆိုရင်လည်းပုံစံလေးတွေကိုဒီမှာဒီဘောလေးကနေအမြင့်ထားချင်တဲ့ပုံစံလေးတွေကိုထပ်ပြရပါတယ်။ပတ်စံတက်မှာလည်းမိမိရွေးချင်တဲ့ပုံစံလေးတွေကိုရွေးပြရပါတယ်။ပတ်စံတို့ဒီပုံစံလေးဆွေးချင်တယ်ဆိုရင်ဒီပုံစံလေးကိုရွေးပြလိုက်ပါ။ဒီမှာပတ်စံတို့ကိုရွေးလိုက်ပါမယ်။ပတ်စံတို့ဒီကောစအကြည့်သေးကိုတော့ကေအိုမှာရှိတဲ့ဒေတာကောစကပိန်နဲ့အကြည့်သေးလို့ပြလိုက်ရတယ်လို့ဆက်ကလည်းအကြည့်သေးလို့ပြလိုက်ရပါတယ်။ညကတော့ဒီမှာဒုနဲ့ကိုထည့်ရတာကလေစပင်းစင်းမှာပြုလို့ပြလိုက်ရပါတယ်မထည့်ရလို့ရှိနေဆိုရင်လည်းမထည့်ရလို့ပြလိုက်ရပါတယ်။ဒါဆိုဒီမှာဒုနဲ့ကိုမထည့်တော့ပါဘူး။ဘဲဆောက်ရှင်တယ်ဆိုရင်ကောင်တိုးစင်းနဲ့ပဲဆောက်ပြလိုက်ရပါတယ်။ဒါပေမဲ့ဒီစရအကောင်လုံးကိုဖျက်ရှင်တယ်ဆိုရင်ဒီကော်ပီပွဲထဲတဲ့နေရာလေးမှာကလေးရှာပဲကိုဝါဒလေးကိုညှက်လိုက်ပါဒါဆင်းသားဒီမှာပြတ်တော့ပါပြီနောက်တစ်ခုကတော့ color palette တို့ဖြစ်ပါတယ် color palette တို့ကတော့ပုံတွေမှာ color ပြည့်တဲ့အခါအသုံးပြုတာဖြစ်ပါတယ်ဒီမှာဒီ color လေးကိုပေါ်တောင်းအောင်ပြုလို့ရှိနေဆိုရင်ဒီမှာ color palette မှာမင်းထက်တဲ့ color ကိုယူပလိုက်ပါဒီ color လေးကိုယူပလိုက်ပါမယ် okay ကိုညှက်လိုက်ပါပြီးရင်ဒီမှာမောမှာတော့ပုံစံလေးအမျိုးမျိုးရှိပါတယ်။နဲ့တက်တဲ့ပုံစံကိုရေးပြလို့ရပါတယ်။နောက်မှာတော့ပထမဆုံးဒီ color ကိုရေးပြလိုက်ပါမယ်။ဒီဒီမှာ limit စပီးရှိပါတယ်။ limit မှာတော့ discount degree ရဲ့ contiguous ရဲ့ fan sb သုံးမျိုးရှိပါတယ်။နောက် tolerance မှာတော့တရားထည့်လိုက်ပါမယ်။တရားညနေမှာအမြင်ရှိရှိထည့်လိုက်ပါမယ်။ဒီရင်ညနေမှာ this contiguous မှာ contiguous ကိုရေးပြလိုက်ပါမယ်။ဒါဆိုဒီမှာအယောင်လေးတွေပေါ်တောက်လာတော့ကိုမြန်မာဖြစ်ပါတယ်။
အဲ့ဒီမှာသူရဲ့အရင်တွေကရောပေါ်တော့တော့ပါပြီ။နောက်မှာမောင်းမှာဒီပုံစံလေးကိုရေးပြလိုက်ပါမယ်။အဲ့ဒီမှာအယောနေနေပဲပေါ်ပါလေ။နောက်ထဲမှာ contiguous မှာ discontinuous ကိုရေးပြလိုက်ပါမယ်။အဲ့ဒီမှာအယောနေနေလေးပဲပေါ်တော့မြန်မာဖြစ်ပါတယ်ဒီမှာဒီ station ကိုယူကြည့်လိုက်ပါမယ်အဲ့ဒီမှာကာတွေကဒီပုံစံနဲ့ဝင်တော့မြန်မာဖြစ်ပါတယ် control စနဲ့ပဲဆွလိုက်ပါမယ် contiguous ကိုယူကြည့်လိုက်ပါမယ်ဒါဆိုရင်ဒီ color လေးပေါ်ပါတယ် control စနဲ့ပဲဆွလိုက်ပါမယ်နောက်နေ့မှာ color ကိုယူလိုက်ပါမယ် discontinuous ကိုယူကြည့်လိုက်ပါဒါဆိုဒီမှာဒီမှာဒီမှာ self foreground color ပဲယူခဲ့တဲ့ self foreground ပဲယူခဲ့တဲ့ color နဲ့ဝင်တော့ကိုမြန်မာဖြစ်ပါတယ်ဟာတော့တယ်ဆိုရင်လား control စနဲ့ပဲပဲဆွလိုက်ပါပြန်နမဒီစပယ်လေကလာလေးပြောင်းရှင်တယ်ဆိုရင်ဒီမှာကလာပေါက်မှာမိမိနဲ့တက်တဲ့ကလာကိုရပြလို့ပြောင်းလို့ရပါတယ်ဒီအောင်လေးဝင်ချလိုက်ပါမယ် okay ကိုညှက်လိုက်ပါမယ်ဒီမှာ discontinuous ကိုရပြလိုက်ပါမယ်ဒီပုံစံနဲ့ပြုလို့ကြည့်လိုက်ပါမယ်အဲဒါဒီမှာကလာလေးဒီပုံစံနဲ့ဝင်ပါတယ်မကြိုက်ဘူးပြန်ပဲဆုံးရှင်တယ်ဆိုရင် keyboard က control z ကိုနှိပ်ပလိုက်ပါနမရီဒီ self foreground ရဲ့ hidden color ဝင်နေတယ်ဆိုရင်တော့မောမှာ color ကိုရေးပြမှာဖြစ်ပါတယ်။ဒါမှဒါဒီမှာရွေးထည့်တဲ့ color လေးဝင်မှာဖြစ်ပါတယ်။နောက်ဒီမှာစပယ်အရောင်းလေး color ပြုံးတော့ကိုမြန်မာဖြစ်ပါတယ那嘛 fan n 我又进来吧没 fan s 我又进来吧没他说你妈都妈是白的刚才有点飘到吧没他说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 အဲ့ဒီမှာစပယ်လေး color ပြုံးပြီးတော့ပါပြီ။နောက်တစ်ခုကတော့ visa batch 2ဖြစ်ပါလေ။နောက်တစ်ခုကတော့ visa batch 2ဖြစ်ပါလေ။ visa batch 2ကတော့ color တွေကိုရိုးစက်တာဖြစ်ပါလေ။ visa batch 2ကိုလည်းချင်းချလိုက်ပါမယ်။ဒီနေ့မှာမိမိနဲ့တက်တဲ့ color တစ်ခုကိုရေးပြလိုက်ပါ။ color ကိုအနည်းရောချလိုက်ပါမယ်။ဒါကဒီအမရှိတူကိုဖြုတ်ပစ်လိုက်ပါမယ်ဒီပဒစာအကြီးသေးတဲ့ကတော့ကိုမရှိတဲ့ဒါကွန်ဆာကပလင်းနဲ့အကြီးသေးလို့ပြရတယ်လို့ဒီမှာစိတ်ကလည်းအကြီးသေးလို့ပြရပါတယ်ဒီမှာလည်းပုံစံလေးအမျိုးမျိုးရှိပါတယ်နဲ့တက်တဲ့ပုံစံလေးတွေကိုရွတ်ပစ်ရပါတယ်ဒီပုံစံလေးကိုရွတ်ပစ်လိုက်ပါမယ်ပြီးရင်ကွန်ဒီပဒစာကိုညနေကြီးလိုက်ပါမယ်မော်ရီနာဖီဝဲဆက်လိုက်ပါမယ်အမရှိတဲ့ကိုဖြုတ်လိုက်ပါမယ်ပြီးရင်ညလေးမှာမောင်ရလို့ဖြူရဲဆက်လိုက်ပါမယ်ဒီမှာတော့ကက်စတန်ရွေးပလိုက်ပါမယ်ကွန်ထရိုးစနဲ့ပဲဆက်လိုက်ပါမယ်ကက်စတန်ကိုရွေးလိုက်ပါမယ်ကလာရွေးစမှာဖြစ်ပဲနောက်တရွေးလိုက်ပါမယ်အဲ့ဒါမှာဒီကလာနဲ့
ဒီအစင်းရောင် color နဲ့ဒီအပြိုင်လေးနဲ့ရွက်စစ်ရှိနေဆိုရင်အပြိုင်တွေကိုရွက်လိုက်ပါ okay ကိုညှက်လိုက်ပါအဲဒါဆိုဒီမှာ color ရွက်စစ်တက်တော့ကိုမြန်မာဖြစ်ပါတယ်ဒီမှာဒီ follow ကိုရှော့လိုက်ပါမယ်50လောက်ထည့်လိုက်ပါမယ်50ဒီထဲမှာလည်း30လောက်ထည့်လိုက်ပါမယ်ဒီမှာနောက်ထပ် color ထည့်ရွက်စစ်ရှိနေဆိုရင်လည်း color ရွက်ပစ်လိုက်ပါကတော့ဇနဘေးပြဆလိုက်ပါမယ်ပြန်လို့ကြည့်ပါမယ်ကာလာရွေးပါမယ်ဒီမှာကာလာအဖြစ်ရလေးရွေးလိုက်ပါမယ်ပြီးရင်ဒီအဖြစ်ရလေးမှာဒီရောင်းလေးကိုရွေးဆလိုက်ပါမယ်ဘလော့ကိုရှင်းကြည့်လိုက်ပါမယ်ဒါတဲ့ကလာထည့်ပြောင်းရှင်တယ်ဆိုရင်လည်းပြောင်းပြလိုက်ရပါတယ်နည်းနည်းမှအမရှိကိုဖြုတ်လိုက်ပါမယ်ဒီ smoothing ကိုလည်းဖြုတ်ကြည့်လိုက်ပါမယ်ကလာရွေးလိုက်ပါမယ်ဒီ smoothing မှာအမရှိလိုက်ပါမယ်အမရှိပြည့်ကြည့်လိုက်ပါအဲ့ဒီမှာ color ရေးတဲ့အရင်ပြောင်းတဲ့တော့မြန်မာဖြစ်ပါတယ်နောက်ထပ်တရားထဲရွက်စိတ်ရှိနေဆိုရင်လည်း color ရွေးပစ်လိုက်ပါဒီမှာနောက်ထပ်တရားထဲရွက်စိတ်ရှိနေဆိုရင် color ရွေးပစ်လိုက်ပါအဝါရုံနဲ့ဒီရုံနဲ့ရွက်စိတ်လိုက်ပါမယ်အဲဒီမှာ color ရေးတဲ့အရောင်ရေးတဲ့ပြောင်းတဲ့တော့မြန်မာဖြစ်ပါတယ်ဒါကလား color ရောစစ်တဲ့အခါအတိပိတာဖြစ်ပါတယ်ဒီ mirror back ဒီကလား color ရောစစ်တဲ့အခါအတိပိတာဖြစ်ပါတယ် color ပြည့်မဲ့တူကြတော့ပုံတွေမှာ color တွေပြည့်တဲ့အခါအတိပိတာဖြစ်ပါတယ် pencil တို့ကတော့ပုံလေးတွေစစ်တဲ့အခါအတိပိတာဖြစ်ပါတယ် back တို့ကတော့ color ရေးတဲ့ပြည့်တဲ့အခါအတိပိတာဖြစ်ပါတယ်နောက်တစ်ခုကတော့ဒီမှာ slide တို့ဖြစ်ပါတယ် slide တို့ကိုလည်းရှင်းနေပါမယ်မာမီမီပြောရှင်တဲ့နေရာလေးမှာမိုင်နာဖီဝဲဆလိုက်ထိလိုက်ပါဆလိုက်တို့ကတော့ပုံတွေကအွန်လိုင်းပေါ်တင်တဲ့အခါအသုံးပြုတာဖြစ်ပါတယ်ပုံလေးတွေကအွန်လိုင်းပေါ်အင်တာနက်ပေါ်တင်တဲ့အခါဒီဆလိုက်တို့နဲ့ပြုလုပ်ပြရမှာဖြစ်ပါတယ်ဒါဆိုဒီမှာဆလိုက်တို့နေရာတော့ပါပြီဒီslide နဲ့ပြုတ်ခဲ့တဲ့တော့ပြန်ဖြည့်ရှင်တယ်ဆိုရင်တော့ slide slide 2နဲ့ပြန်ဖြည့်ပြုတ်လို့ရပါတယ် slide slide 2ကိုရွက်လိုက်ပါမယ် keyword ဘက်ကဆိုရင်တော့ c ကိုနှိပ်ပြုတ်လို့ရပါတယ်မှဖြည့်ရှင်တဲ့နေရာထဲမှာ click share ချလိုက်ပါပြီးရင် keyword ဘက်က delete လို့နှိပ်လိုက်ပါဒါဆိုရင်ဒီမှာမိမိပြုတ်ခဲ့တဲ့ slide တွေပြုတ်တဲ့တော့များမှာဖြစ်ပါတယ်ဒီ slide ကိုဖြည့်ရှင်တယ်ဆိုရင်လည်း click share လိုက်ပါပြီးရင် delete နဲ့ဖြည့်လိုက်ပါဒီညာရောက်တဲ့ဖြည့်ရှင်တယ်ဆိုရင် click share ချလိုက်ပါပြီးရင် keyword ဘက်က delete ကိုနှိပ်လိုက်ပါဒါဆိုရင်တော့ပြောထားတဲ့ slide တွေပြတ်တက်တော့မြန်မာဖြစ်ပါတယ်။မာဖြစ်ချင်တဲ့တွေကိုအကောလုံးဖြည့်ပြလို့ရပါတယ်။ credit share ချက်လိုက်ပါ။ပြီးရင် keyword က delete ကိုညှက်လိုက်ပါ။ဒါဆိုရင်တော့ဒီမှာ slide တွေပြတ်တော့ပါပြီ။ဒီ slide တွေနဲ့ပြတ်တူလို့တော့ပြန်ဖြည့်ရှင်တယ်ဆိုရင်ဒီ slide slide တွေနဲ့ပြန်ဖြည့်ပြလို့ရပါတယ်။ဒါဆိုရင်ညီမကြီးနဲ့ရှင်းပြပေးတဲ့တင်ကစားလေးကိုနိုင်လီမီလို့မြင်နေပါတယ်။ညီမရဲ့ဒီတင်ကစားကိုချက်နေတဲ့လေဆိုရင်တော့ like and subscribe လေးတော့တော်တော်ပြပါအောင်နော်။ကြည့်ရှုပေးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်။